ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြုမင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်28ရက်17လ62ခုနှစ်၌ဟောကြားဆုံးမတော်မူသောပရိစ္ဆသမုပ္ပတ်တရားတော်ဘုရားရှင်ရာကြီးကိုသေသေးချာချာကြည့်ပြီးဒီကလာသေချာကြည့်ပြီးနာကြလိမ့်မယ်လို့အောက်မိတ်ကြနော်ဒီနာမှုတွေကလည်းဆက်လို့ရှိရင်ဖြင့်ဒီဝိဇ္ဇာမူဝါဆာရွက်ကိုဒကာဓမ္မတွေကကိုယ်ပွယ်ဖို့ရယ်ဒီလိုအောက်မိတ်နေနဲ့ကိုယ်တန်တန်ဖြစ်စဉ်ကြီးအဤတိုင်းပါလားဤလိုဖြတ်မှပြတ်မှပါလားဆိုတဲ့သိမှုကိုအလိုရှိတဲ့ပုဂ္ဂိုလ်များကတော့ဖြင့်ဒီတရားကိုသူခံဖို့ပါပဲ။ဘာကိုယ်ပဲဘောဆိုလို့ရှိရင်ဖြင့်ဒီဥစ္စာကိုယ်ပဲကြာမဟုတ်ပါဘူးတဲ့ဒကာဓမ္မလေနော်။တပည့်တော်ကံကြရာဒီတိုင်းနေတယ်။ဒီတံ္ဍရာကြီးကိုဒီလိုတိုင်းလာတပည့်တော်ကမသိမှုနဲ့နေမယ်ဆိုလဲလိမ့်မယ်။လဲလို့ရှိရင်ဖြင့်ဒီတမပါတဲ့တိုင်းအမှုရာသစ္စာကြောင့်ဒုက္ခသစ္စာဖြစ်ရဲ့။ဒုက္ခသစ္စာတွေကသမုဒိယသစ္စာတွေဖြစ်ပွားမှန်ပါဘုရား။ဘွာကြောင့်နောက်ဒုက္ခသစ္စာတွေပြန်ဖြစ်ရမယ်မှန်ပါဘုရား။အဲဒါသမုဒိယဒုက္ခသမုဒိယဒုက္ခတခါကျဒီလိုလှည့်နေတယ်မှန်ပါဘုရား။မဂ္ဂသစ္စာပါနိုင်မှာမှန်ပါဘုရား။မပါနိုင်တော့ဘုန်းကြီးတရားဓမ္မတွေဩဘယ်လိုဖြတ်မှာအခုလည်းနေတာငါတို့ဘယ်လိုရောက်လဲနေတယ်ဘယ်လိုဖြတ်မှပြတ်မယ်ဆိုတဲ့ဥစ္စာကိုကိုယ်တဏ္ဍဒုက္ခသစ္စာကိုယ်တဏ္ဍရှိရသမှုရိယသစ္စာကိုကိုဖြတ်ဖို့ရနည်းကိုဒီစာရွက်တွေဘုရားဓမ္မတွေအားလဲကိုဒုက္ခကိုသိဉ္ဇဉ်တဲ့ပုဂ္ဂိုလ်မှန်တာတဲ့ဒီစာရွက်ကိုအထူးခံနိုင်တယ်နော်ကိုယ်ဝေဘုရှိကဘုအာသုဘပေဘုလက်ဆောင်ဖြစ်လာလုံးမရှိပါဘူးကိုယ်တို့ကကိုပြတ်ခြင်းနဲ့ဆန္ဒရှိပြီးဒီကရကဩဒီကြောင့်ရဲ့ရှိပြီးဒီကရကဆရာဘုန်းကြီးပြရမယ်ဘယ်နည်းအားဖြတ်ဆိုလို့ရှိရင်ဘယ်နည်းအားဖြတ်မယ်ဒုက္ခမကြီးရယခုတဲ့ကွမှနေတယ်နှဲ့ကွမှနေတယ်ဆိုတော့သိရတယ်နော်အဲ့ဒီနှဲ့ကွမှနေတဲ့အခါကျလို့ရှိရင်သမုဒိယသစ္စာကြီးဖြတ်ပွားကြလားမဂ္ဂသစ္စာပဲဖတ်ပွားဖြစ်သလားဆိုတာကိုယ့်အခုရှိကြပါဘုရားတို့ကြည့်တဲ့အခါသမုဒိယသစ္စာပွားလို့ရှိရင်အင်းငါဒီတတ္တယအခွဲရောက်ပြီးသရုပ်ခအခွဲဒုက္ခသစ္စာကြီးလှလာကြီးတွေ့ဥမှာပဲမှန်ပါဘုရားအင်းငါဒီကလို့ရှိရင်ဆရာသမားတရားနဲ့အခုဆရာရွက်ကြီးကိုကြည့်ပြီးကလာငါခန္ဓာကြီးအတိတ်ကမကောင်းခဲ့လို့ပြစ်စပန်ဒုက္ခသစ္စာကြီးဖြစ်နေဒီဒုက္ခသစ္စာကသမုဒိယသစ္စာဆက်ပြီးအပြီးပွင့်နေပေါ်အောင်မယ်ဆိုလို့ရှိရင်လည်းငါတို့ယူဆတဲ့ပုဂ္ဂိုလ်မရှိဘူးဆိုတဲ့အဓိပ္ပာယ်ကိုမှတ်ရမယ်မှန်ပါဘူးဗျာဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေဒီနေ့မရသေးဖြစ်ပုဂ္ဂိုလ်များပေါ့ဗျာမှန်ပါဘူးဒီကြောင့်ဘုရားစာရွက်ကိုဆက်ပြီးကလာအခုခံနိုင်ပါလားညာကတော့ခဏငါပြောတဲ့အချိန်ငါဒုက္ခကိုစွတ်ချင်လို့အထူးခံတယ်ဆိုတဲ့စိတ်ကိုမွေးပါမှန်ပါဘူးဒါလည်းမွေးကြဒုက္ခကိုစွတ်ချင်လို့ဒီညာကိုရပြီးကာလဒုက္ခကိုစွတ်တဲ့အလုပ်ကိုလုပ်ချင်လို့ဆိုပြီးကာလစိတ်ထားနဲ့အထူးခံရပါဆိုတာကိုလည်းသတိပေးလိုက်မှန်ပါဘူးရာဇီရာပုဂ္ဂိုလ်များကတော့ပြန်အထူးလူမကောင်းလည်းနဲ့မရသေးတဲ့ပုဂ္ဂိုလ်ကတရားပွဲရောက်တဲ့ပုဂ္ဂိုလ်တွေကမရသေးတာအမှန်ဖြစ်ပြီးဒီကလာကိုဒုက္ခကိုကယ်တင်ခြင်းတဲ့သဘောနဲ့ဒုက္ခကျွတ်လို့လူခံပါတယ်ဆိုတဲ့သဘောဒီကလူရဲ့တရားကြီးကလည်းဒုက္ခကျွတ်စေခြင်းလို့သူကိုယ်တိုင်ဒုက္ခကျွတ်စေခြင်းလို့ဆိုတာဘုရားဓမ္မတွေကဒုက္ခကျွတ်ခြင်းညာကိုရလို့သောကြောင့်ဘုရားကဒုက္ခကြီးကိုပဲကျွတ်လို့ကျွတ်လို့
ဒီစာရွက်ကိုသူခံပါတယ်ဆိုပြီးစိတ်ထားငုံညွှန်ရမယ်လူတော့ပုဂ္ဂိုလ်လည်းဝတ်ချက်ရအောင်အလူခံပုဂ္ဂိုလ်လည်းဝတ်ချက်ခြင်းနဲ့စိတ်ဖြစ်ပေါ်လာအောင်သူခံလို့ရှိရင်တရားဓမ္မကိုနှုတ်နှွားကြည့်ညားတယ်လို့မှတ်ပါဒါကပြန်သတ်ဆိုင်ကိုဖျက်ပုဂ္ဂိုလ်မရသေးတဲ့ပုဂ္ဂိုလ်ရှင်ပြည်ကြည့်ရောက်ရမယ်အဲဒါဘုရားရဲ့ဘုဘုရှင်မှာချပါလို့ပြောလိုက်နော် လူလည်းခက်ကြဲကြဲနေမှရတယ်။ဒါရနဲ့ထောင်းနေလို့ရှိရင်လည်းမမြင်ရဘူး။ဒီကံကြောတာငါချောင်းပါ။ဒီကံကြောတာဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ ตัตวาสะอวิชชาตนาฆะโลมัดธรรมนะครับตัตวาสะอวิชชาตนาฆะเอ้นี่แล้วตัตวาสะอวิชชาตนาฆะโลเสียๆๆมัดครับอ๋อเราก็เวลาเนี่ยดูแล้วรู้ผิดบ่ล่ะบาเลยมั้ยเลยเบญพระผ่านจริงรู้บาเลยมั้ยเบญณผ่านจริงรู้บาเลยมั้ย ဘယ်ပြမှာဖန်ခြင်းလို့ပါလိမ့်မလဲလို့သွေးပြီးတော့မနေပါနဲ့မှန်ပါပါသစ္စာလေးပါးမသိတဲ့အဝိဇ္ဇာကြောင့်တိဏ္ဏဘာဖြစ်ပါလဲအတိတ်ဘဝကသစ္စာလေးပါးမသိတဲ့အဝိဇ္ဇာကြောင့်ပြစ္ဆုတ်ပန်ခန္ဓာဖြစ်ပါလဲမှန်ပါပါသဘောကျလားကျပါပါအနာရဘဝအနာရဘဝတွေကြာတာယခုဘဝထဲမှာရှိတဲ့တရားဓမ္မတွေ ကိုယ်ဘဝကိုနှစ်သက်တဲ့သံဃာကြောင့်နံဘဝလည်းနှစ်သက်လာပြန်တယ်။ဒါကြောင့်ပြစ္ဆုတ်ပန်သံဃာကြောင့်အနာဂတ်ခန္ဓာဖြစ်တယ်။အတိတ်အဝိဇ္ဇာကြောင့်ပြစ္ဆုတ်ပန်ခန္ဓာဖြစ်တယ်လို့ရှင်းပြရမှတ်သားဆုံး။ပြစ္ဆုတ်ပန်ခန္ဓာဘုရားကြောင့်ဖြစ်တယ်လို့မေးလို့ရှိရင်ဒကာဓမ္မတွေဒါပြစ္ဆုတ်ပန်ဘဝဆိုတာသိထားပြီနော်။ အဝိဇ္ဇာကြောင့်ပြစ္ဆုတ်ပန်ခန္ဓာဖြစ်တယ်ဆိုတာသိတော့ဒီဟာအနာဂတ်ဘဝဆိုတာအနာဂတ်အကျိုးဆိုတဲ့ဓမ္မတွေသိပါပြီ။ဒီဟာကြတော့ပြစ္ဆုတ်ပန်တဏှာကြောင့်အနာဂတ်ဘဝဖြစ်။ဒါဖြင့်အဝိဇ္ဇာကြောင့်တော့ပြစ္ဆုတ်ပန်ခန္ဓာဖြစ်။ပြစ္ဆုတ်ပန်တဏှာကြောင့်အနာဂတ်ခန္ဓာဖြစ်။ ဒါပြန်ပြစ္ဆုတ်ပန်ခန္ဓာဖြစ်ခြင်းကြောင်းမှာအဝိဇ္ဇာဥသိတယ်လို့မှာအနာဂတ်ခန္ဓာဖြစ်ကြောင်းမှာတဏှာဥသိတယ်လို့မှတ်ပါဒါကြောင့်အလယ်မှာအဝိဇ္ဇာနဲ့တဏှာဆိုပြီးရေသောင်းနေပြတယ်သဘောကျလားမကြည့်ဘူးခုံးကြည့်ပါနဲ့အင်းကြည့်ရအောင်မြင်ကြရအောင်ပါ အရဟံဓမ္မရေဒီမှာအတိတ်ကြောင့်ချင်းငါးပါးမှာအဝိဇ္ဇာကအစပါအဲဒီသစ္စာလေးပါးမသိတာအဝိဇ္ဇာကြောင့်ပြစ္ဆုတ်ပန်ခန္ဓာငါးပါးဆိုတဲ့ဝိညာဉ်ငါးပါးကဏ္ဍဖသဝေနာပေါ်ပါတယ်ဒါဖြင့်ဓမ္မတို့ယခုရခဲ့တဲ့ဥစ္စာဒီခန္ဓာငါးပါးလို့မှတ်လိုက်ပါဒီခန္ဓာငါးပါးဒီဓမ္မတို့အတိတ်ဘဝကဘယ်သူကောင်းဆောင်လို့ တို့ခန္ဓာကြီးဖြစ်ပါလိမ့်မလဲလို့တွေးကြည့်ပါနော်အဝိဇ္ဇာကောင်းရှင်းပြီနော်ဒါပြန်အဝိဇ္ဇာကိုဒကာဓမ္မတွေကစဉ်းစားလိုက်ပါတဲ့လွန်နေပြီသောတိတ်ကာလအတိတ်ကြောင့်တလောသမုဒိယဖြစ်တာအဝိဇ္ဇာဘာဖြစ်တာလဲသမုဒိယဖြစ်တာဖြစ်တော့ကိုယ်ရဲ့ယခု ခန္ဓာငါးပါးအဝိဇ္ဇာကြောင့်ခန္ဓာငါးပါးကျွတ်တော့မှာကူရထားပါဘူး။ရထားတာဘာသစ္စာရ။ဟောဒါဖြင့်ဒကာဓမ္မတို့အတိတ်ဘဝကအဝိဇ္ဇာကကောင်းဆောင်ပြီးဒီကာလကျွတ်တော့သူကတန်းနဲ့ပေးခဲ့တန်းခဲ့ကြ။အဝိဇ္ဇာကောင်းဆောင်ပြီးသူကတန်းနဲ့ပေးခဲ့တန်းခဲ့ကြတယ်တွေ့တဲ့ကျွတ်တော့မှာ သမုဒိယသစ္စာကောင်းဆောင်တယ်ဆိုတာမသေးကြဘူး။သမုဒိယသစ္စာကောင်းဆောင်ခြင်းကြောင့်
ဒီဘဝမှာခန္ဓာ၅ပါးဝိညာဏယုတ်ကလည်းဖသဝေနာဆိုတဲ့ခန္ဓာ၅ပါးပေါ်လာဒီခန္ဓာ၅ပါးဒီဘာသစ္စာကုန်လို့မေးမနဲ့ဖြေကြ။အော်ဒုက္ခသစ္စာဘယ်ခါကြာလာမှာဖြစ်ပါလိမ့်မလဲလို့မေးနေမဆိုလို့ပြစ်စုံပါအကျိုးတော်ွာယခုရထားတဲ့ခန္ဓာပါပဲလို့ပြောလိုက်ရှင်းမလားဒါပြန်လျာဘာမှတော့ယခုရထားတဲ့ခန္ဓာကြီးကနောက်ဘဝကဘယ်သူကောင်းဆောင်ပြီးပြုလုပ်ခဲ့ပါလိမ့်ဒီလိုတလုံးကိုသိလိုက်တဲ့အတွက်ဘုန်းကြီးတွေကဓမ္မတွေမှာဒုက္ခငါးပါးကြီးတရားဗြဟ္မာဖရာလာဖန်ဆင်းတာမဟုတ်ဘူးဆိုတာပေါ်လာအဝိဇ္ဇာဤသွန်ရည်တတိကြောင့်ပေါ်လာပဲဆိုတာတရားကျွဲတို့သိကြတယ်သဘောကျလားကောင်းပြီဒါရင်ဘုန်းကြီးတို့တရားဓမ္မတွေဒီအဝိဇ္ဇာဒီစွတ်တို့ဤပြစ်စုံဘောဘဝခန္ဓာငါးပါးရေတော့နေအဝိဇ္ဇာသည်ယခုခန္ဓာငါးပါးရေကောင်းနေပါလို့မှတ်လိုက်စမ်းပါယခုခန္ဓာငါးပါးရေကောင်းနေဒါဖြင့်ဒကာရမတို့နမသုံးကြည့်လိုက်တဲ့ခါကျတော့ပြစ်စုံပံတဏ္ဍာအဲ့ဒီတဏ္ဍာရီဥသောကြောင့်ကြောင့်၄နာမဖြစ်တဲ့ဝိညာဉ်နဲ့သာလနာဖသဝိညာဉ်ပေါ်ဘူးဒါဖြင့်အနာဂတ်ခန္ဓာကြီးဖြစ်ကြောင်းလာတော့တဏှာကောင်းတယ်ပစ္စုပန်ခန္ဓာဖြစ်ခြင်းကတော့ဒါကြောင့်ဗျာဓမ္မတွေမှာဒီအလေပြထားတာကြီးခင်ဗျားတို့ဆရာမှာလည်းပါတော့အဝိဇ္ဇာနဲ့တဏှာရေတောင်းမြစ်ပဲပေါ်သေးဘူးလားဘယ်သူရေတောင်းမြစ်ပါလိမ့်ဗျာကြာကြဓမ္မတွေဩအဝိဇ္ဇာမချုပ်တဏှာမချုပ်တဲ့ကာလပါလုံးရေတော့နေမပြတ်ပါဘူးမပြတ်လို့ရှင်းဖြင့်တဲ့သစ္စာဘာခန္ဓာဒုက္ခသစ္စာပေါ့အနာရခန္ဓာဒုက္ခသစ္စာဒါဖြင့်အဝိဇ္ဇာနဲ့တဏှာဖြင့်ဘုန်းကြီးတရားဓမ္မတွေသူတို့ကြောင့်ဒုက္ခသစ္စာဖြစ်ရသူတို့ကြောင့်ဒုက္ခသစ္စာဖြစ်ရတော့ဘုန်းကြီးတရားဓမ္မတွေဒီဒီဒုက္ခသစ္စာကိုငြိမ်းချင်လို့ရှင်ဖြင့်အကျိုးသတ်ကြမလားအကြောင်းသတ်ကြမလားမေးမနဲ့စီပါအကြောင်းသတ်လို့ရှင်ဖြင့်ဒီရူပခန္ဓာဒကာရမတို့အဝိဇ္ဇာကအကြောင်းဒီရူပခန္ဓာ၅ပါးကအကျိုးဆိုတာသိကြပါဘူးယခုဒီရူပဘဝမှာခင်ဗျားတို့ကကိုယ်ဘဝလေးကိုနှစ်သက်တဲ့ဘဝတဏှာအကြောင်းကြောင့်ဒီစိတ်ဘဝတဏှာပေါ်ရယ်။ဟောငါကဝိညာဉ်ငါဥဒ္ဒါနာဖသဝေနာပေါ်ရယ်။ဒါကြောင့်အတိတ်ဘဝကစိတ်ဒုက္ခနဲ့ရေတော့မြင်ရှားသောအဝိဇ္ဇာ။အနာဂတ်ဘဝကြွားရမှာသည်တဏှာရာရှိနေရင်ကြွားရမှာ။အနာမရှိရင်မသွားရဘူးဆိုတာသိကြကြအေးဒါကြောင့်ဝိပဿနာလုပ်ကြဝိပဿနာလုပ်ကြဆိုတာဒကာကျွဲတို့ဒကာသစ်တို့ဥပ္ပံပေါင်းတို့မှတ်စမ်းပါအဝိဇ္ဇာနဲ့တဏှာချုပ်အောင်ဝိပဿနာလုပ်မှရအဝိဇ္ဇာနဲ့တဏှာချုပ်အောင်ဝိပဿနာလုပ်မှရမယ်ဆိုတဲ့ခြေရှင်နဲ့သဘောကျအကြောင်းရမမလို့သူများပြောတာကိုယ်မြင်လားဟောတို့အခုတရားနာနေတဲ့ခန္ဓာ၅ပါးကြီးကခဏခဏဟိုဘေးကြီးတွေတင်မှန်ပါဟိုပြောင်းရဒီပြောင်းရနဲ့ခန္ဓာကိုယ်ကြီးဟိုပြောင်းဒီပြောင်းနဲ့နာကြနာလို့ရတယ်တင်နာလို့တင်ဒီကာလဒီတိုင်းနေကြလားဆိုတော့သိပေးရှိရသို့လည်းဘွားမှန်ပါဟောဒီခန္ဓာကြီးကဒကာရမလို့ကိုယ်ဘေးကတဲ့နာဘေးကတဲ့သေဘေးရှိရကွာယခုကံနဲ့ကြီးရဗျာဘာသစ္စာတွေပြည့်ဖြစ်နေပါဖြစ်ပေမှာပဲဓမ္မတို့စွတ်တို့အကြောင်းကမကောင်းခဲ့ဘူးစွတ်တို့အကြောင်းကမကောင်းခဲ့ဘူးဆိုရတာဒီအဝိဇ္ဇာအတိတ်အကြောင်းကဘယ်နဲ့လဲ
ကောင်းတဲ့အကြောင်းလားဆိုးတဲ့အကြောင်းလဲအဲဒါကြောင့်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဘုန်းကြီးများတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ကိုယ်ကြောင့်ကိုပြုခဲ့တဲ့ကျကိုဒုက္ခကိုရတယ်ဒုက္ခသစ္စာရတယ်ဘောရတာကိုပြုခဲ့တယ်ဘယ်လုံးတော့လဲအဲဒီမှာညာလားအတိတ်ကြောင်းကိုပြအတိတ်ဘဝကမိမိပြုခဲ့သောကြောင့်တဲ့ဒီမှာသူတည်ပြီးတဲ့ခါကြရာအကြောင်းကျိုးကစပ်ပေါ်ပါလိမ့်မယ်အကျက်ကလေးကဟောဒီကြောင်းနဲ့ဟောဒီကျိုးစပ်ပါလိမ့်လို့ပြောလိုက်ပြောပြီလားဒါဖြင့်သမုဒိယသစ္စာနဲ့ဒုက္ခသစ္စာဆဲသွားပြီညာလေးကပြဘာသစ္စာနဲ့ဘာသစ္စာဆက်သမုဒိယသစ္စာနဲ့ဒုက္ခသစ္စာဆက်သွားပြီဒကာရမတို့ဒါဖြင့်ဩဘယ်သူမှပြုတာမဟုတ်ဘူးတဲ့မိမိမှားမှုကြောင့်မိမိဒုက္ခရောက်တာလာဘူးပဲလို့ဆိုအတိတ်ဘဝကမိမိအဝိဇ္ဇာသင်္ခါရတွေမှားလို့တာနဲ့မှန်ပါပါဒီစုကံဘဝမှာဝိညာဉ်နဲ့ဥပါဒါနာဖတ်တာဝိညာဉ်ဆိုတဲ့ခန္ဓာငါးပါးကြီးကိုကိုယ်ပိုင်ရတာရတော့အကောင်းလားလို့မဲမှဆိုတဲ့တွေ့အရာကလည်းသံခိတေနပြင်စုပါဒါနက္ခန္ဓာပြီးဒုက္ခသစ္စာဆိုတော့ဒကာဓမ္မတွေဘာသစ္စာရရကြံလို့ရပါလားလို့မဲတဲ့အခါကျတော့ကံမကောင်းလို့အဝိဇ္ဇာမကောင်းလို့ဒကာဓမ္မလည်းနော်ခင်ဗျားတို့ကဒီကြုံနဲ့ဆွဲနေဒီကံသင်္ခါရဆိုတာကကံပါပဲဒီကြုံနဲ့ဆွဲနေပုဂ္ဂိုလ်ဒီကြုံပေါ်မှာအုပ်ချုပ်တဲ့အဝိဇ္ဇာကအုပ်ချုပ်နေလို့လူဘဝရောက်ကြောင်းသင်္ခါရကုသိုလ်တွေပြုဒီကိစ္စကတဏှာနဲ့ဆူတောင်းဒီကောင်လေးကဒါရကံမရှိကံလေးကဒီစားတော့ကြောင့်သီရိချမ်းမဲ့တယ်ဒီလိုစပ်ပြီးဒီကလာဟောဒီမှာဒုက္ခသစ္စာခန္ဓာ၅ပါးပေါ်ပါရင်းမိကြဘာသစ္စာတွေဩဒကာရမတို့အတိတ်ကောင်းဆောင်ကြီးပြောမိပါဘူးသာမိပါနမောဘုရားရဲ့အဲဒီကောင်းဆောင်ကြီးကဝိဇ္ဇာဆိုတာသိတော့ဒကာဓမ္မတို့ဒီဝိဇ္ဇာမချုပ်ကြည့်ခန္ဓာချုပ်ပါဝိဇ္ဇာဆိုတာပါသစ္စာသမုဒိယသစ္စာသာရမပါတယ်နော်ဒီကြည့်ပါလားဒီဝိဇ္ဇာဒီခန်းထဲမှာပါတော့ဘာသစ္စာအဲဒီသမုဒိယသစ္စာကြောင့်တဲ့ဝိညာဏယုတ်ဆိုတဲ့ခန္ဓာငါးပါးကိုပေါ်လာတယ်ဘာသစ္စာတွေဒါကြောင့်မလူတော့မတန်းကြရင်ကြောက်ဆရာကြီးပါကြောက်တာပါဒါကတော့မလူတော့မတန်းတက်လို့ရှိရင်ဘုံဘဝကိုတောင့်တရင်ဒုက္ခသစ္စာတောင့်တာဘုံဘဝကိုတောင့်တရင်ဒုက္ခသစ္စာဒုက္ခသစ္စာတွေတောင်းလာတာဆိုတာသူများပြောလာတဲ့ယခုရထားတဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားကသက်သေခံနေမကောင်းဘူးလားဒီကံသာရတယ်ဆိုရတယ်ဓမ္မကဒီကံသာဇာတိကစားတယ်ဇရာဇာတိမရဏကုန်ပါဘူးဒါဖြင့်ဓမ္မတို့ဒီကံသာကြီးကဇာတိဇရာဇာတိမရဏဆိုတဲ့ဒုက္ခသစ္စာကြီးရဘာသစ္စာလဲဒုက္ခသစ္စာခန္ဓာ၅ပါးကြီးရရကြံလို့ရတာလားနောက်ဘဝကမသိသလိုလုပ်ခဲ့လို့လားမသိတာအဝိဇ္ဇာလုပ်တာကသင်္ခါရမသိတာကလုပ်လာတာကကုသိုလ်လုပ်တဲ့သင်္ခါရလဲအကုသိုလ်လုပ်တဲ့သင်္ခါရပဲဆိုတာရင်းနေအဲ့တော့ဒီနေရာနှစ်ခုခွဲလိုက်ပါကုသိုလ်လုပ်လို့ကုသိုလ်သင်္ခါရလုံးမိရင်ဝိညာဉ်အဥပါဒနာဖတ်တာဝိညာဉ်ဆိုတာလူခန္ဓာနတ်ခန္ဓာရပါလိမ့်မယ်ပါရမယ်ရှင်အကု
သို့သင်္ခါရရောင်ရွေနဲ့လိင်နာတော်လာမြေလားဆိုတဲ့အကုသို့သင်္ခါရလုံးမယ်ဆိုတော့ဒီဝိညာဉ်နာသာနာဖတ်တာဝိညာဉ်အပေလေးပါခန္ဓာဖြစ်ပါပါပါပြန်မလားပြန်ပါပါဒါပြန်မသိတဲ့ပုဂ္ဂိုလ်ကုသို့လုံးလေဝိညာဉ်နာသာနာဒုက္ခဖြစ်ပါပါပါမသိလို့အကုသို့လုံးလေဝိညာဉ်နာသာနာဖတ်တာဝိညာဉ်အပေဒုက္ခဖြစ်ပါပါပါဒုက္ခသစ္စာကျင့်တာအတူတူပဲဘုရားသုတိဒုက္ခသစ္စာဒုက္ခတိသဘောကျဒါဖြင့်ဘုရားဓမ္မကိုအဝိဇ္ဇာပစ္စယသင်္ခါရဆိုတာသဘောကျအဝိဇ္ဇာရှိမှဘုံဘဝတောင်းတာလေအခုကိုလည်းလောက်ပါလေအဝိဇ္ဇာရှိမှတဲ့ဒါရသမီးရှိပွားရင်လည်းလည်းကောက်ကြည့်တယ်လို့ပြောတယ်လောက်ပါဒါဖြင့်အဝိဇ္ဇာပစ္စယအကုသို့သင်္ခါရအဝိဇ္ဇာပစ္စယကုသို့သင်္ခါရသင်္ခါရဘယ်မျိုးရှိပါသမီးကအဝိဇ္ဇာပစ္စယကုသိုလ်သင်္ခါရဆိုတော့လူနာမြမာတ attva ဆိုတဲ့ဝိညာဉ်အသလနာဖတ်တာဝိညာဉ်ရပါပါပါရှင်းပြီနော်ရှင်းပါပါအဝိဇ္ဇာပစ္စယအကုသိုလ်သင်္ခါရဆိုတော့ဝိညာဉ်အသလနာဖတ်တာဝိညာဉ်ဟာအပေလေးပါးခန္ဓာကြီးဖြစ်ပါရှင်းပါပါရှင်းပါပါဒါဖြင့်လူခန္ဓာနဲ့ခန္ဓာပြမခန္ဓာလည်းဘာသစ္စာလဲအပေလေးပါးခန္ဓာဟောဒါဖြင့်ဒီသင်္ခါရနှစ်ခုဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့အဝိဇ္ဇာဒီဟူသောတရားအကြောင်းမကင်းပါဘူးဘုရားမကင်းသေးဘူးဒါကြောင့်ခမားတို့အကုသို့လို့ကဝိဇ္ဇာသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရပဲဘဝဒီဘဝလိုခြင်းနဲ့နောက်ဘဝလူချမ်းကနတ်ချမ်းကဖြစ်ခြင်းနဲ့လုတ်တဲ့ကုသိုလ်နဲ့ပါဆိုကြတယ်ဝိညာဉ်ပစ္စယသင်္ခါရသဘောကျဝိညာဉ်ပစ္စယသင်္ခါရကောင်းပြီဒါဖြင့်ဒကာကျွေးရဝိညာဉ်ပစ္စယသင်္ခါရသည်နှမျိုးရအပေသွားလုတ်တဲ့ဝိညာဉ်ပစ္စယသင်္ခါရပဲရှိလူနဲ့မြမာဖြစ်အောင်လုတ်တဲ့အဝိဇ္ဇာသင်္ခါရလည်းရှိတယ်။ဘာပဲရှိရှိအဝိဇ္ဇာပစ္စယသင်္ခါရဆိုရင်ဒုက္ခသစ္စာကြီးမှာလူနာပြမခန္ဓာပဲဘယ်လိုခန္ဓာလဲဒုက္ခသစ္စာပဲဆိုတာဘုရားဓမ္မကိုကြည်ကျင်းနဲ့မှတ်ပါဒီနေ့ဒီအားမှာဘုရားဓမ္မတို့သမ ्या တို့အတွက်ဟာဩအတိတ်ကြောင့်မကောင်းတော့ပြစ်စုပံအကျိုးဆိုတဲ့ဟောဒီအတိတ်ကြောင့်ဖြစ်ရငါဘာကမကောင်းတော့မကောင်းရလားမကောင်းမကောင်းတော့ပြစ်စုပံအကျိုးကတဲ့ဟောဒီဒုက္ခသစ္စာမကောင်းကျိုးပြီဒီကမကောင်းကြောင့်လို့ပါဘုရားမကောင်းတာဒါကသမုဒိယသစ္စာကအကြောင်းမကောင်းကြောင့်လို့ပါဒါကြောင့်မကောင်းကျိုးဒုက္ခသစ္စာရရင်းနေပြီလားမကောင်းကျိုးပါသစ္စာရဘာလုပ်ခဲ့လို့မကောင်းကြောင်းသမုဒိယသစ္စာလုပ်ခဲ့တဲ့အတွက်မကောင်းကျိုးဒုက္ခသစ္စာပဲရတယ်ဆိုတော့ဒါပြန်ဒါကြကျေလူသက်ဖို့ရင်းရတယ်လိုတယ်ဆိုတော့ပြောလို့ရအောင်ဘာရောမရတယ်လူသက်ဖို့ရေးတော့လိုတာအမတန်လေးပါလေဆိုတော့ဘုံဘွားခင်ဗျားတို့တောင်းတာလို့ရှိရင်ဖြင့်တဲ့ဘယ်တော့ဘယ်နဲ့ကြောင့်တောင်းတာပါလေကုန်းဆိုတော့ရှိတောင်းတာရတဲ့တဏှာဘုရားရှင်သခင်ကအဝိဇ္ဇာဝိဇ္ဇာအဝိဇ္ဇာကတောင်းတယ်ဆိုတော့တဏှာနဲ့တောင်းတယ်မရမနေအောင်တောင်းရဲဆိုတော့ဥပါဒဏ်နဲ့တောင်းတယ်အဲ့တော့ကာယကံဝစီကံနဲ့ပဲနဲ့ထမြောက်လို့လို့ဆိုပြီးအလုခိုင်းတာလည်းဘယ်သူပါပါလဲဒါပြာဝိဇ္ဇာလက်ချက်လွတ်သေးတယ်ဒါဖြင့်ဒကာရမတို့တဲ့ဒီအတိတ်ကြောင့်ငါးပါးကြောင့်ပြစ္ဆုတ်ပံအကျိုးဘယ်နှပါးရပါသစ္စာဒုက္ခသစ္စာတွေပဲဆိုတော့သိကြပါဦးဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမှာတဲ့သမုဒိယသစ္စာလွတ်ခဲ့လို့ဒုက္ခသစ္စာရတယ်ရှင်းသမုဒိယသစ္စာရတယ်ဒုက္ခသစ္စာရတယ်ဆိုတာသဘောကျ
ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီကားလို့ဆိုလို့ချင်းဖြင့်တဲ့ဒီပေါ်လေးကြည့်လိုက်ဒီငါးဝါလုတ်ခဲ့တာဘာရင်းများသူတို့လုတ်ပါလိမ့်လို့မဲတဲ့အခါကျတော့ကျေလေကဝတ်လုတ်ခဲ့တယ်သဘောကျလားပါပါအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့ကိလေသာဝတ်သင်္ခါရရဲ့ဘဝရဲ့ကကမ္မဝေ။ဒါကြောင့်ဒီဘဝကဝိပယ်နှဖာလုတ်ခဲ့ပါလေ။ဝိပယ်နှဖာဆိုလိုက်ပါ။ဒီနေ့ကဝေကမ္မဝေ။ရှင်းမလား။တရားကြည့်လိုက်တော့ဒီနေ့ကဝေကတရားဓမ္မကို၃ပါး။၃ပါးကမ္မဝေကနှဖာဆိုတာကိုဒီနေ့ကဝေကအဝိဇ္ဇာတဏှာဥပါဒ်ရင်းနေတာကမ္မဝနှပါဆိုတာသင်္ခါရဘဝရင်းနေတာသင်္ခါရအဲ့ဒါပါပါလေဒါကြောင့်ခင်ဗျားတို့နောက်တုန်းကကိလေသာဝင်တယ်ကမ္မဝနှပါကိုလုတ်ခဲ့ဘာများလုတ်ခဲ့ကျေခင်ဗျားတို့လုတ်ဖို့ကအလုတ်ကောင်းမဟုတ်ဘူးဘာဝလုတ်ခဲ့ကြဒါကြမ်းရလို့ကဒကာဓမ္မတွေကျုပ်ကုသိုလ်လုပ်ခဲ့တယ်လို့ဥသမောင်တို့ကပြောသေးတယ်။ပြောတာပါဗျာ။အခုသေးချာကြည့်တော့ဘာလို့ပြေလုပ်ခဲ့ပါလဲ။ဒီငါးပါးကိုခွဲလိုက်တော့ကိလေသာဝင်တဲ့ကမ္မဝဖြစ်သွား။မှန်ပါဗျာ။ဘာဝဖြစ်သွား။ကိလေသာဝင်တဲ့ကမ္မဝဖြစ်သွားတယ်ဆိုတာသဘောကျ။မှန်ပါဗျာ။ဒါရင်ဒါဖြင့်ဘုရားဓမ္မတွေမှာအတိတ်ကြောင့်ငါးပါးကိုဖွဲလိုက်တဲ့အခါဝေနှပါးလာဖြစ်အတိတ်ကြောင့်ငါးပါးကိုဖွဲလိုက်တဲ့ဒီလိုအဝိဇ္ဇာတဏှာဥပါဒံကကိလေသာဝေသင်္ခါရနဲ့ဘဝကသမဝေကနှစ်ပါးဘောလာကြဒါကြောင့်ဒကာကျော်ကြီးတို့နောက်ဘဝခင်ဗျားတို့ဝေပယ်နှစ်ပါးကျူးစားတယ်သမဝေဝါကြဲအဲဥသမောင်ကြီးပါရင်းနဲ့ကျိုးစားခဲ့ဝိသမောင်ပါဘာဝတ်ပါလဲကျိုးစားဝတ်နဲ့ကမ္မဝတ်ကိုကျိုးစားခဲ့ကျိုးစားဝတ်နဲ့ကမ္မဝတ်ကျိုးစားတဲ့ခါကျတော့ဓမ္မကိုဟောတာအကျိုးပေးဝိပါကဝတ်ဆိုရင်လည်းမှန်တာအကျိုးပေးရဘူးလားအကျိုးပေးတော့ဝိညာဏသရဏဖသဝေနာဆိုတဲ့ခန္ဓာ၅ပါးရပါဘုရားပါးစစ်စာဘုရားဟောကိလေသာဝကမ္မဝလုတ်ခဲ့တဲ့အတွက်ဒုက္ခသစ္စာခန္ဓာ၅ပါးရဘုရားပါးရလေဘုရားနိနံပါကြီးရာဥသောမောင်သူဘုရားပါးစစ်စာခန္ဓာ၅ပါးလို့အဲဒုက္ခသစ္စာခန္ဓာ၅ပါးဘယ်တော့ရနေပါလိမ့်မလို့မသိမှဆိုရပြစ္ဆုတ်ပံအကျိုးတစ်ွာလို့ပါဘူးအဲပြစ္ဆုတ်ပံဘဝရနေတာအင်းဘာဘယ်ခါရပြစ္ဆုတ်ပံဘဝရနေတယ်ဆိုတာသိကြကြဒါရဘုန်းကြီးဗျာဓမ္မတွေဩဒိဋ္ဌဝါကကိလေသာဝေနဲ့ကမ္မဝေကျူးစားခဲ့တဲ့ဝိပါကဝေဆိုတဲ့ဒုက္ခသစ္စာကြီးရတယ်။ဘာရ?ဝိပါကဝေဆိုတဲ့ဒုက္ခသစ္စာကြီးလှလာကြီးရပါတယ်။ရှင်းမလား?ခင်ဗျားတို့ကတပည့်တော်ပြန်လူပြေနေမနေကျင်တော့ပါဘူး။ယာသေမြသေခြင်းပါဘော။အိုးအပန်လေးအချိုးပဲမကုံဆုံးကြီးတဲ့ဒုက္ခတွေကြံသေးတယ်။သဘောပါရဲ့။မသေခြင်းပါရောခင်ဗျားတို့လောက်ထားတဲ့အကြောင်းကုန်ပါသေမှာပါ။ခင်ဗျားတို့ကနောက်ကဘယ်နှကြောင်းလောက်ခဲ့တယ်သစ္စာဝေသုံးပါးကာမဝကဟောဒီငါးပါးလုတ်ခဲ့မလုတ်ခဲ့ဘူးလားဒီငါးပါးလုတ်တဲ့အတွက်ဘုန်းကြီးဓဃာရမတွေမှာဝိညာဏဥပါဒနာဖသဝေနာဆိုတဲ့ပြစ္ဆုတ်ပါအကျိုးချင်းကငါးပါးမရဘူးလားဘာသစ္စာဒုက္ခသစ္စာဆိုတာဇရာပိဒုက္ခသစ္စာပြိသိဉ္စီလည်းဒုက္ခသစ္စာပဲရာရိပိဒုက္ခသစ္စာအဲမရဏပိဘုရ
ော့အနာနိစ္စယုံရှိသေးတာပဲမရဏပိဒုက္ခသစ္စာကြံသေးတယ်ဒီကွက်ကမဆွဲရဘူးရှင်းပြီလားအမှတဲပြီးတော့မကြီးကြပါနဲ့ဟိုအကျိုးကြီးကြံပါသေးတယ်ဘာကြံနေလဲဒီရတဲ့ပြန်လူကြောင်ကျေးဆက်ဆုပ်ပြီးပြင်းများသိကျင်တယ်။အိုတော့ဆက်ဆုပ်ကြတယ်ဒီတဲ့ဆိုးရတယ်လာလို့မနော်ရိတ်မိဗလားဒီတဲ့ဆိုးရတာဒီကနေ့လာပါဘာကြံနေသေးတုံးဆိုတော့ကွာဓာတိဒုက္ခသစ္စာရပြီရပါပါဒကာဒုက္ခသစ္စာကရစေမရဏဒုက္ခသစ္စာကကျန်သေးတယ်ဒကာမတွေကိုကျိုးပဲကုန်မလားကုန်ပါဘူးမကုန်သေးတော့လူပြင်းများပြာမင်းပေးကြလဲပြင်သကိုဘေးကြလဲပြင်မိဘေးကြလဲပြင်ဟုတ်လားသမင်းရကနှိမ့်ဆက်တဲ့ဘေးကြလဲပြင်ကိုယ်သေးကယောဂတွေကလဲနှိမ့်ဆက်နေသေးသေးသေးချင်မသေးနေအောင်မှန်ပါပါအာဘိယမှန်ပါပါမသေးနေအောင်မှန်ပါပါဒုက္ခတွေမျိုးစုံမစုံသေးဘူးမှန်ပါပါရှင်းမလားမှန်ပါပါဘယ်လိုကြောင့်မသေးနေအောင်ပြောတာဒုက္ခရမဆုံးသေးဘူးလေဒုက္ခသစ္စာကမထွက်နိုင်သေးဘူးမှန်ပါပါဘုရားဇာတိဒုက္ခနဲ့ဇရာဒုက္ခရှိသေးတယ်မှန်ပါပါဇာတိဒုက္ခအနာနိစ္စရဒုက္ခကြံသေးမှန်ပါပါမရဏဒုက္ခမှန်ပါပါโลกပရိနိဗ္ဗာန်ဒုက္ခဒေါမနကမှန်ပါပါဩတို့တို့တည်းအကောင်းကြီးအမြဲကြံပါသေးလားမှန်ပါပါဘယ်လိုလဲဆိုကြအကောင်းကြီးလက်ကြံနေတယ်ဆိုတော့ရှင်းကြပါလားမင်းလည်းကြောက်တရားတွေတရားဓမ္မတွေအကျုံကြီးကျုံမပါလိမ့်မလဲဆိုတော့တရားဓမ္မတွေကကောင်းမကောင်းလို့ဒီလိုပြောပြောပါမဟုတ်ပါဘူးလို့သူ့ဖြစ်ကကောင်းကြောင်ကြည့်ပါလားဘယ်သူပါလိမ့်အဝိဇ္ဇာကြောင့်ဖြစ်တယ်အဝိဇ္ဇာမရှိရင်ကံတင်တာကဖြစ်ကုန်မဖြစ်ဘူးဒါဖြင့်တရားဓမ္မတွေစွဲချက်တွေပါပါပါဒီတော့ဗျာငယ်ငယ်တုန်းကလည်းဒုက္ခရောက်ခဲ့တာကြီးတော့လည်းဒုက္ခရောက်တာအဲဒီတော့ကံကတည်ဖူးမှန်ပါပါအဲဒီတော့ကံကတည်ဆိုတဲ့ဆိုတော့အဝိဇ္ဇာပြုံးမှန်ပါပါငါလောက်တာတော့သူကကံပေါ်သွားချမှန်ပါပါဘယ်လိုလောက်တာဝိဇ္ဇာပါပါသဘောကျအဝိဇ္ဇာရှိလို့ခမည်းတော်လူဘဝထူတောင်းတဲ့သင်္ခါလူဘဝရောက်ကြောင်းဖြစ်တဲ့ကုသိုလ်သင်္ခါရလို့ဖြစ်သင်္ခါရရှိလို့သနာနဲ့ထူတောင်းဘုရားရံနဲ့ဆွဲလာဘဝနဲ့အာထုတ်အာထုတ်တော့တရားဓမ္မတွေကုဝိညာဏဥဒ္ဒလနာဖသဝေနာဆိုတဲ့ခန္ဓာ၅ပါးမရဘာသစ္စာဒုက္ခသစ္စာပဲမဲ့၄မျိုးရှိယကဒုက္ခသစ္စာယလည်းဒုက္ခသစ္စာယတဲ့ဆုံးဒုက္ခသစ္စာအခုကခင်ဗျားတို့ဇာတိဒုက္ခကတော့ပြီးခဲ့ပြီအမောင်းကလည်းကဆက်ခဲ့ကြပါပါအခုတော့ပြင်ဇရာဒုက္ခဥပေဒုက္ခကြီးနဲ့နေကြရပါပါရှေ့ကြံပါသေးတယ်နာဘေးဒုက္ခကြံပါပါသေဘေးဒုက္ခကြံပါပါအဲ့တော့ဒီနယ်ကမထွက်ရသေးဘူးသဘောကျနိဗ္ဗာန်ဘက်ကထွက်ရပါလားအဲ့တော့မကြီးနယ်ဘုရားဒကာဓမ္မတွေအားပေးရတယ်ဒီတော့ပြင်ဗျာကိုယ်လက်စိတ်ချမ်းသာတာနေရတဲ့ခါရဲလို့မရှိပါဘူးဖြစ်ရတယ်လမ်းရတယ်နဲ့ပူရတယ်နဲ့ရှားရတယ်နဲ့ဒီတော့ချင်းနေရမနေချင်ဘူး။ဟိုနေရတယ်ဥမာသက်ရှည်လုံးမဲ့ရိပ်မိကလားပါတယ်လို့နေအောင်မသက်ရှည်လုံးမဲ့ဒုက္ခသစ္စာမခုမေးပဲအခုကသရာပြိဒုက္ခသစ္စာရှိသေးတယ်ရှေ့ပါကြံသေးတယ်ကုန်မလားနဲ့မကုန်သေးပါကြံသေးဘူးအဲဒါတော့မကုန်သေးဘူးတဲ့ဒီကံဤသောကပရိဒီဝဒုက္ခဒေါမနကလေးရောက်ဦးမယ်ကွာဘယ်လဲဦးသမကိုကျိုးပဲစုံလားမစုံသေးဘူးဒကာမတို့ကိုကျိုးပဲကစုံနေပါလားမစုံသေးဘူးဘို့ကြံသေးနာဖို့ကြံသေးသိမှုဆိုးတော့မရှိမလားသိမှုကြီးတော့အဲ့ဒီတော့မှဒီကအကြောင်းတွေကုန်လို့ဒကာဓမ္မတွေနောက်ဆုံးပြိဒုက္ခနဲ့သတ်သိရအခုတော့ပြင်ဒကာဓမ္မတွေဒုတိယစက်ဝိုင်းပြင်ပဲမထွက်သေးဘူးလို့မှတ်ပါနိမ့်မှပါအတွင်းကိုမထွက်ကုန်မထွက်သေးဘူးဒီဒုက္ခသစ္စာတွေကဘယ်ထွက်ကြမထွက်သေးပါဘူး
ဒါဖြင့်တို့အကျိုးပေးကြံသေးတယ်ကျန်ပါလေဗေဒမမင်းနဲ့နော်မှန်ပါဗေဒမမင်းနဲ့ကဲဟာဥစ္စာကကောင်းတဲ့ဆွေနဲ့မယုံနဲ့မှန်ပါနာသောတာကောင်းတဲ့ဆွေကမယုံပါဘူးဟောနာသောတာကောင်းတော့ကုညာပြုကြများတော့ပေါ့မှန်ပါဘူးနာကြတယ်ဘုရားကမကောင်းဘူးလားမကောင်းပါဘူးဗျာ။ဒီကောကနာနေပေါ်ဇာတာကောင်းတော့မရောပါနဲ့တော့မကောင်းပါဘူးဗျာ။ဒီဇာတာကောင်းတယ်လို့တချို့ကအိုးဒီလိုများသိချစ်တို့သိခြင်းတယ်ဆိုတော့မကောင်းဘူးများတာများချင်းဝင်မကောင်းပါဘူးဗျာ။တော်တော်ယူရည်လေရ။ဟုတ်ပါဘူး။တော်တော်ယူရည်ဆိုတော့ပေါ်ကြဗလား။ဟုတ်ပါဘူးဗျာ။အင်းဒီလိုများအိုမယ်ဆိုရင်ဖဲမကောင်းမှနဲ့ချိုးချင်းကျွေးမယ်လို့မြဲဆိုချုပ်ကိုစားခြင်းသေးတယ်လို့ဘုလားဘူးတောင်းမိသေးလားမတောင်းပါဘူးဗျာမတောင်းဘူး gain ဒါဖြင့်ဒကာရမတို့ဒီလူလူမမာကြီးကြီးရတာဒီလူမမာကလည်းသဖြည်းလူမမာပါဒီလိုဆိုရင်လည်းจิตတို့မမာရတော့တဲ့ကိစ္စမရှိဘူးလို့ဆိုခြင်းသေးတယ်မဆိုးခြင်းနဲ့ဗျ၎င်းနဲ့အားကြမင်းနဲ့ဒုက္ခသစ္စာကြီးလို့မှတ်လိုက်ကြမှာမှန်ပါဘူး။ဘာသစ္စာ?ဘုရားသစ္စာ။ဒါဖြင့်ဒကာရမတို့ဒုက္ခသစ္စာအတိတ်ကြောင်းကဘယ်နှပါးပါလဲ?မှန်ပါဘူး။အဲဒါဖြင့်ဒုက္ခသစ္စာကြီးဖတ်လိုက်။မှန်ပါဘူး။သမုဒယသစ္စာကြီးဖတ်လိုက်။မှန်ပါဘူး။အတိတ်ကြောင်းသမုဒယသစ္စာကြီးမှတ်လိုက်ပါ။မှန်ပါဘူး။အဲဒါသိပြီးရှားမှန်းနဲ့ဟောဒီလိုစပ်ပါလိမ့်မယ်တဲ့။ဒဂရမတို့ဝေဉ္ဇနာဥပလနာဖသဝေဒနာနဲ့ဘေကာလရမှာတော့ဆိုပြစ္ဆုတ်ပံကျူပေးပြီမှန်ပါပါဘုရားရှင်းမလားမှန်ပါပါဘုရားပြစ္ဆုတ်ပံကျူပေးတာခန္ဓာ၅ပါးမှန်ပါပါခန္ဓာ၅ပါးကို၄ဘိုင်းပိုင်းလိုက်တော့ဇာတိဇရာဗျာတိမရဏပြာကြိုက်တော့မှန်ပါပါဘုရားဘယ်မှမကြိုက်မှန်ပါပါဩခင်ဗျားတို့ကဘယ်မှမကြိုက်ဘူးဆိုတော့နောက်ကျသွားပြီရပြီသားဖြစ်နေမှန်ပါပါရင်မိမလားဘယ်မှာမကြိုက်ဘူးဆိုတော့ဆရာပါပါလေနောက်ကျသွားပြီအရာသောတော့ဒါဖြင့်ဒကာရမရောအရာသောတော့ဒကာကျော်ကြီးမိတ်ပြီးသိခံမရှိတော့ဒါဖြင့်ဒကာရမတို့ဒီဟာကအမှားဒါကကျွန်းတာအဲဒီလောကီနဲ့သုံးတော့အမှားကျွန်းတာရင်မိမလားဘာကျွန်းတာနာရကဘာသစ္စာကျွန်းနာပါရဒုက္ခသစ္စာဆိုတော့ဒီတဲ့ဒကာရမတွေကဘုရားယောက်ထဲမှာမှားရှင်တာနဲ့အိမ်တော်ပြုကြသာရသမီးမျိုးဖွားကြဟုတ်လားထောင်တန်းကြခံပြီးကြွေးကြမွေးကြဘုရားယောက်ထဲမှားထားတာကိုကသစ္စာလေးသစ္စာတစ်ပါးဇာတိဒုက္ခသစ္စာလည်းကိုမှားလို့ရတယ်ဇရာဒုက္ခသစ္စာญาติทุกข์ทิศมรณะทุกข์ทิศผู้ตายนี้ไม่มาหูอมาก็ถ้ามาเอาเลยสิไอ้หนองปิจาปิจาอมาก็มาไอ้หนองปิจาတော့ตาบุตะมุกุชูบุญูกุดกาเจปูล่ะล่ะมะล่ะวันทุกข์กระทุข์ท้านอ่ะล่ะทุ้มมะซอท้านอ่ะตบอจักจ้ะだเนี่ยนกูก็บาทิศาနောက်ကျန်တာတွေကဒါကြောင့်ခမည်းတော်မှာရေးကြံလို့ရှိရင်ဒုက္ခဒုက္ခသစ္စာလို့ရေးဖို့ကောင်းဒါကြောင့်ဒုက္ခသစ္စာလို့ကောင်းရေးဖို့မကောင်းဘယ်လိုရေးဖို့ကောင်းမလဲဒုက္ခဒုက္ခသစ္စာလို့ရေးဖို့ကောင်းတယ်ဘုရားကလျှော့သွားတယ်ဘုန်းကြီးကလည်းဒုက္ခဒုက္ခသစ္စာလို့ရေးမှာပဲရေးမိကလားဘာသစ္စာပါလဲခမည်းတော်ခန္ဓာကြီးကဘာသစ္စာနောက်ဒီတော်ကျွေးစရာမွေးစရာတွေလောက်တာကဒါဖြင့်ဘယ်နဲ့နာမည်ပေးကြအဲငကူကမိုက်မိုက်ပြတဲ့ထားတဲ့ပေါ်မှာမောင်ဘတော်တခါမိုက်ပြမိုက်ပြတဲ့ထားတဲ့ပေါ်မှာတခါမိုက်တယ်ဆိုတော့ဘာသစ္စာဖြစ်ဒုက္ခဒုက္ခသစ္စာဒါကကျော်ပဲနေဒုက္ခဒုက္ခသစ္စာဆိုတာရင်းမိဗလားဟဲ့ဒါဖြင့်ဒကာရမတို့ခမည်းတော်ဖြစ်ခြင်းကဖြင့်ယခုသဝိုင်းကြီးနဲ့ပြခန္ဓာကိုယ်ဘုရားခင်ကိုရမကြီးကလည်းဤတိုင်းပဲလို့ပြောလို့ဘုန်းကြီးကဤပုံကြီးချပြီးဒီကာလမောင်ထင်းတို့ရေးတို့ဒီသေးချပြရတယ်နည်းဥမာရင်ကဝေတဲ့ပုံကိုလည်းဒကာရမတွေကဒုက္ခဒုက္ခသစ္စာသိစေခြင်းနုံးလို့ဝေတာပဲအဲ့တော့က
ဘောဖြစ်ဆိုဆိုတော့သာဥလာဘူးပေါ့ဘောဘောဖြစ်ဆိုနော်မှန်ပါဗျာဒကာရမတို့ဒကာရမတို့ဘုသစ်သေးမှလားနှစ်သေးမှလားနှစ်သေးပါဗျာနှစ်သေးကြည့်လိုက်တော့ဩဘယ်ကာလလဲအာဘိသုဗ္ဗံကာလဆိုရက်ခမည်းတော်ယခုမသေးသေးဘူးမသေးသေးဘူးမသေးလက်ခါလဲဘာနဲ့နေရကြုံမေးတော့ဩဘယ်အကြောင်းလားအကျိုးလားလို့မင်းမှဆိုလို့ပြစ်သုဗ္ဗံအကျိုးတော်ပါဒီအကြောင်းနေလောက်ခဲ့တာဟုတ်ပါဘူးဒါပေအကြောင်းလားအကျိုးလားအကျိုးအဲခင်ဗျားတို့ဒီကြောင်းနဲ့လုတ်ပြီးခဲ့ပြီ။ဘယ်ဘွားလုတ်ဆက်ပါလဲ။အော်ဒါဖြင့်ယခုပြစ်ဆုံးဘွားမှာဗာသစ္စာရ။ဘုရားသစ္စာမသိမှဆိုတဲ့အတွက်ဝိညာဉ်နာယုတ္တလနာဖတ်တာဝေဒနာလို့ခေါ်လိုက်။ဒီဝိညာဉ်နာယုတ္တလနာဖတ်တာဝေဒနာဟာလေဒကာဓမ္မသေချာတွေ့။ဓာတိကုမလည်းဒီ၅ပါးပါတာ။ဇရာမောသာမန်ญาติมาครับมรณะมาครับเอ้อแล้วปาราผู้ติดอกสกาจวยก็มัดไหลทุกข์ทิศาท้องมะล่ะรู้เมนะครับอ๋อถ้าเพียงสราชาติเนี่ยสราတော့ปีครับญาติเนี่ยมรณะครับสกาธรรมนี่เอ้อล่ะขะมญาติရမရပါမလားအနာနိစ္စဒါရဲ့ပြေပွားဝင်ရတာရဲ့ငါတို့ဖြစ်မှဖြစ်ပါမလားလို့မတွေးနဲ့ဒီကြောင့်ကြည့်အတိတ်ကြောင့်ချင်းရာကြောင့်သစ္စာပံကြောင့်ချင်းရာငါပါဖြစ်ရမလားဖြစ်ရဒါဖြင့်အနာနိစ္စမူကလာအောင်ပါသေကံဤမောဟိုက်နေတော့ဒီလိုလူတွေကပြင်မဲ့မြန်မာထုတ်ရက်တူတို့နဲ့တွားကွာဆိုတာရောအဲ့ဒါတွေဘာသစ္စာဩကံကောင်းကြောင့်မသွန်းတော့သိရတာလားဒကာရမတို့အတိတ်အကြောင်းဆိုခဲ့အတိတ်အဝိဇ္ဇာကြောင့်လားဒါကြောင့်ပြစ်စုပံဘဝကြီးရေကောင်းပြည့်အဝိဇ္ဇာသဘောကျဒကာရမတို့ပြစ်စုပံဘဝကြီးရေကောင်းပြည့်ဘယ်လိုပါလိမ့်အနာဂတ်ဘဝကြီးရေကောင်းမြစ်ကဒီမှာတဏှာအနာဂတ်ဘဝကြီးရေကောင်းမြစ်ကတဏှာသဘောပါကြဒါရင်ဘုရားတရားဓမ္မတွေတဲ့ဒီတိုင်းပဲတပည့်တော်ဖြင့်ဘုရားဟောတမှုတရားသစ္စာဟောဒုက္ခသစ္စာမှန်ပါပါဘုရားတရားဓမ္မတွေခုပဲထဲမှာရှင်းတယ်ဒုက္ခသစ္စာဘယ်ကာလလဲသစ္စာဘာသာပြန်ယခုတို့မသိခင်ပါလားဘယ်နဲ့ဆိုရမသိခင်ပဲဆိုတာပေါ်ပါလားမသိခင်ဘယ်နှပါးရတာတော့ဆိုတော့၅ပါးသဘောကျ၅ပါးဘယ်လိုလဲဆိုတော့မသိမှဆိုတော့ခင်ဗျားတို့ဝေပရိသေဝิญဉဉ်နဲ့အခုနိုင်ရုပ်ရုပ်ရှင်နာနာကောင်းစိတ်တယ်သရယနာဟုတ်ပါဝေနာဒါဖြင့်ဒကာဓမ္မတွေဒီခုပဲခန္ဓာ7ပါးရပါပါပါပရိစ္ဆေမုပ္ပါနေတဲ့9ပါးပါခန္ဓာလို့ကြည့်ပြန်တော့ပါပါအဲဒီ9ပါးတွေဟာဒကာဓမ္မတို့ကံမကောင်းအကြောင်းမသိလို့ရခဲ့တာလားအဝိဇ္ဇာအကြောင်းရတယ်ပါပါပါအဲဒီကရှိကံဖြုတ်ကြတယ်ပါပါပါဥပမာကံဖြုတ်ပါပါပါဒီခမည်းတော်ကုသိုလ်လုပ်ထားတဲ့အဲမှာပါအဝိဇ္ဇာစတယ်ပါပါပါအဝိဇ္ဇာကစလို့ကံသင်္ခါရကဖြစ်။ဒါဖြင့်ဒကာရမတို့နောက်ဘဝကအဝိဇ္ဇာရှိလို့ဒုက္ခဖြစ်ခဲ့ရတယ်။နောက်ဘဝကအဝိဇ္ဇာရှိလို့ဒုက္ခဖြစ်ခဲ့ရတယ်ဆိုတာသဘောကျ။ဒုက္ခမျိုးဒီဘဝမှာစုံမလားလို့မေးရင်မင်းနဲ့ပြောကြ။ဖြစ်ပြီခင်ဗျားတို့။ဒကာရမတို့ဒုက္ခမျိုးစုံများ။ဖြစ်ပြီဘုဘုကတော့ဒုက္ခရောက်နေတာမဆုံးဘူးဆိုရင်ဒကာကျွဲခဲ့ပြီစုံတော့စုံမလားအဲတရားနာလာနိုင်သေးတယ်ဇာတိဒုက္ခသရဒုက္ခသရဒုက္ခပဲမဲ့လဲနေတဲ့ကိစ္စကမပါသေးတော့တရားနာလာနိုင်သေးရှေ့အနာရင်သိစက်တယ်တရားမနာနိုင်တဲ့ဒုက္ခကြံသေးဘူးလားတရားမဲ့ဒုက္ခကြံပါဘူးဩတို့ရှိဘာများဖြစ်မှာပါလိမ့်မလို့ဒီမြပေါ့ဥမှာလားဟုတ်လား
ဘာနဲ့များပြန်ပြီးရှေ့မင်းကောင်းဆိုးတော့နဲ့တွေ့ပြီးကောင်းစားဥမာလာလို့မတွေ့ပါနဲ့ကဒီလိုလားမင်းကောင်းဆိုးကောင်းနဲ့တွေ့ပြီးကောင်းစားဥမာလာတရားဓမ္မတို့ဘာလဲတွေ့ရမှာလို့ဇာတိပိဒုက္ခသစ္စာအဲ့ရလည်းလဲတဲ့ဒုက္ခသစ္စာတွေ့ရမှာသူတော်ဘာယွာပြန်ထုတ်တဲ့မရဏဒုက္ခသစ္စာတော့အဲ့ဒါကူတွေ့ရမလားမတွေ့ရပါဘူးအဲမတွေ့ရသေးလို့ရှင်းဒကာဓမ္မတို့ဒီသမှုရာအကြောင်းမကုန်သေးဘူးမကုန်သေးပါဘူးအကြောင်းလုပ်ခဲ့တာကလင်းပြူပြည့်ရပါမှန်ပါပါအခုငါမျိုးတွင်ကျွတ်ဒုက္ခခံစားရသေးတယ်ဘယ်နှမျိုးပြန်သေးတယ်ဒကာဓမ္မတို့ကသံဝေကရအောင်ဟောတာလားတဲ့သစ္စာမြတ်ကိုအမှန်ပြောတာဒကာဓမ္မတို့ဇာတိဒုက္ခသစ္စာတွေ့ကြကြပြီသရဝိသသစ္စာတွေ့စေတွေ့ပါဘူး။ญาติဒုက္ခသစ္စာလာမလာပါမလား။အနာနိစ္စတဲ့ဒုက္ခသစ္စာတကယ်ကျွယ်လာဦးမလို့။လာပါဘူး။မရဏဒုက္ခသစ္စာရောလာပါဘူး။လာမှာပဲဆိုတော့ဩတို့ရှိဘယ်လိုများတွေ့ကြမလို့။မကောင်းတဲ့ချက်ကလာဦးမလား။ကောင်းတဲ့ချက်များမြင်သေးလား။မမြင်ပါဘူး။ဘာနဲ့ချက်လာမကောင်းတဲ့နဲ့ချက်လာမှာလာကြံလို့လာရလားကံမကောင်းအကြောင်းမသိလို့လားနောက်ဘဝကအဝိဇ္ဇာအုပ်ချုပ်ခဲ့လို့လားဟောပါပြီအတိတ်ဘဝကအဝိဇ္ဇာနဲ့ပြုလုပ်ခဲ့တယ်ရှင်းကြလားဘာနဲ့ပြုလုပ်ခဲ့ရပါလဲဒါဖြင့်ငဃာရမတို့အဝိဇ္ဇာပါသစ္စာယခုရတတ်တဲ့ခန္ဓာငါးပါးပါသစ္စာဒုက္ခသစ္စာစုံမလားဩဒါဖြင့်ဒကာဓမ္မတို့ဒုက္ခသစ္စာမစုံသေးလို့ရှင်းဖြင့်ခင်ဗျားတို့ညီးမနေနဲ့ဩဒီတော့အခုပေရသိခြင်းတယ်မပေနဲ့ဩဦးနဲ့အခုပေရသိခြင်းတဲ့ဒီလေဒီချင်းအမြဲပါအခုပေရလို့ရှင်းရွှေကလည်းပုံမဲဟုတ်လားဒကာဓမ္မတွေဒီကလည်းရှင်းမဲဆိုကလည်းသိစက်တာမရမယ်တန်ကြီးရယ်မငင်းဝင်စိမ့်နဲ့အခုသေးရသေးခြင်းတဲ့ဆိုပေမဲ့သေလို့မရသေးဘူး။ဟုတ်မင်းကြားရအနံ့ညက်ရအောင်။ရင်းပြီဘလား။ပါလို့အောင်မှာ။မင်းဒီတိုင်းသေးတော့ပေါ့ဝတ္တန်ဖြစ်မှာပေါ့။ရင်းပြီဘလား။ပါလို့ဖြစ်အောင်မှာ။အနာအခုကြီးပေးပြီးကာလာမှာမင်းမချစ်မဆန်းမှာသေရမှာ။ရင်းပြီဘလား။ဘယ်လိုသေးရမှာပါလဲ။ရှင်းမစမ်းဖြစ်ပြီးမှဒီဥစ္စာကိုယ်ပြန်လည်းသေးရမှာလားလို့ဒကာဓမ္မတွေကမေးလို့ရှင်းပြန်မဟုတ်ပါဘူး။ဒီသမှုတွေကစီမံ၍ခံရမှာ။ဒီသမှုတွေကသစ္စာစီမံ၍ဒုက္ခ၄မျိုးနဲ့ကျုံပြီးတော့မှသေးရမှာ။ရှင်းမလား။ဒါဖြင့်ဒကာဓမ္မတို့နှစ်ခွက်ဟာဖြင့်တော်တော်လဲပြီ။ဒီနှစ်ခွက်ကြံသေးတယ်။မကြံဘူးလား။အဲ့ဒီနှစ်ခွက်ကဒီလိုလေးဆက်နိုင်တယ်။ဖြတ်လဲဖြတ်နိုင်။ဒါကြောင့်ဒီခွက်ကြလို့ရှင်ဖြင့်တတိယခွက်ကိုတော့ဖြင့်အလုံးနဲ့ဟောရတယ်။အလုံးမရှိတဲ့ပုဂ္ဂိုလ်ဖြစ်စဉ်နဲ့သိရမယ်။အလုံးရှိတဲ့ပုဂ္ဂိုလ်ဖြစ်စဉ်ကိုသိရမယ်။အဲ့ဒီကြောင့်ဒီချက်ပါခင်ဗျားတို့ဘယူဆိုင်လာပါမမေ့ပါနဲ့အခုတော့ဖြင့်တရားဓမ္မတွေတင်းတဲ့နှစ်သေးပဲထားပြည့်ခဲရသေးတယ်ဒီနေရာမှာဖျောက်ပွင့်မလို့ဒီနေရာမှာဖျောက်ပွင့်မယ်နှစ်နဲ့သုံးအခုကြားထဲမှာဖျောက်ပွင့်တယ်အဘကြာဘုရားဘယ်နေရာပွင့်မှာနှစ်နဲ့သုံးအခုကြားထဲမှာဖျောက်ပွင့်မယ်နောက်ထပ်နောက်ခန္ဓာတွေမလာဘူးသူလုံးနေမယ်ခင်ဗျားတို့လည်းသောတာပန်ဒီရှင်လို့ရှိရင်နှစ်နဲ့သုံးမခုဘူးအမှန်တန်အရေးကြီးပါလေဒါဖြင့်ဒကာရမတို့နှစ်နဲ့သုံးနေရမှာဒုက္ခသစ္စာကူးခြင်းလည်းရနိရောဓသစ္စာကူးခြင်းရဒါဖြင့်နှစ်နဲ့သုံးပါနှလံွာနှစ်ကနေပြီးဒုက္ခသစ္စာကူးခြင်းလည်းရနိဂာနေပြီဒုက္ခချုပ်ရာကူးခြင်းဒါဖြင့်ဒီချက်ဒကာဓမ္မတို့အလွန်ရေးမကြည့်ဘူးအေးရေးကြည့်တာနှက်ဖြစ်မှနာကြ